အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလေးဖြစ်တာပဲဖြစ်ပါတယ်ဘလောက်ပဲကျွန်တော်ဗီဒီယိုတွေပေါ့နော်ဘလောက်ပဲလုတ်ပေးလုတ်ပေးပေးတော်တော်များများကလည်းလာမေးတဲ့နော်အတိအကျဆုံးအစီအရင်ထဲမှာလေအများကြီးပဲအဆန်ဝင်အောင်လက်ပွင့်အောင်အဆန်ဝင်အောင်လက်ပွင့်အောင်ဒါတွေပဲများတယ်ပေါ့အဲ့တော့ကျွန်တော်တို့ဆရာအစဉ်ဆက်ပေါ့နော်ဒီစီရင်စီမံခဲ့တဲ့ကြရရာတစ်မျိုးကိုကျွန်တော်ပြောပြပေးကြမှာဖြစ်ပါတယ်အဲ့တော့လူတယောက်မှာလက်ပွင့်ကိစ္စလက်လာပါပွင့်လင်းဖို့အတွက်ပေါ့ဒီနေရာမှာကြတော့ကျွန်တော်ကဗုဒ္ဓဘာသာဝင်ယူတော့မကလူမျိုးဝေးဘာသာဝေးလုံနိုင်တဲ့အစီအရင်တစ်ခုကိုဝင်ညှပေးခြင်းဘာကြောင့်လဲဆိုတော့အချို့အစီအရင်တွေအများစုကဗုဒ္ဓဘာသာတွေနဲ့ရောတဲ့အခါဗုဒ္ဓဘာသာဂါထာတွေရှိရဲအဲအဲ့ဂါထာတွေနဲ့ရောတဲ့အခါကြတော့ဒီအချို့ဘာသာရေးသမားတွေကခြားဘာသာဝင်တွေကလုံးဖို့ခက်တယ်ပေါ့ဟိုလုံးလို့မလွယ်ဘူးပေါ့အဲဒီလိုမျိုးလေးတွေရှိတာပေါ့ Okay အားကြောင့်မလို့ကျွန်တော်ကလူမျိုးမေးဘာသာမေးလုံးလို့ရတယ်လက်ပွင့်ဇင်ရင်လက်ပွင့်ရရလေးကိုပြောပြပါမယ်အဲ့တော့ဘာလိုအပ်လဲဆိုတော့ဒီရရလို့ပို့အတွက်အရင်ဆုံးကျွန်တော်တို့သင်္ဘောသီးတစ်လုံးလိုအပ်တယ်ကျွန်တော်နှစ်နည်းပြောပြမယ်နော်သင်္ဘောသီးတစ်လုံးလိုအပ်တယ်အဲ့သင်္ဘောသီးမှာအပေါ်ပေါ့ဒီမော်ဒီဆိုတဲ့နေရာမှာလည်းအရင်ကြီးအမှဲကြီးမဟုတ်အရင်ကြီးအစိမ်းကြီးလည်းမဟုတ်ဘူးအရင်ပဲ့ပျော်နေတဲ့ဒီလည်းမဟုတ်ဘူးเนาะဒီလိုပေါ့ဒီမှဲဖို့လိုနေသေးတဲ့အစိမ်းပေါ့လုံးလုံးကြီးဒီမော်ဒီတောင်းလောက်စားတဲ့ဒီမော်ဒီမျိုးလည်းမဟုတ်ဘူးပေါ့အဲ့ဒီမော်ဒီရှိမယ်အဲ့ဒီမော်ဒီကိုကျွန်တော်တို့ဒီအဝမှာထိတ်ဝမှာအသားပေါ့เนาะအပေါ်ရင်အသားကိုပွားနေပြီးတော့ဒါလေးနဲ့ထွင်းလိုက်ပါထွင်းနေဆိုတဲ့နေရာမှာကျွန်တော်အဓိကအဖြစ်လုံးဝဖောက်လိုက်ရမှာမဟုတ်ဘဲနဲ့အပြင်အခွန်အစိမ်းပေါ့အခွန်အစိမ်းလေးကိုပပလေးပြီးပြီးပေါ့ခွာမှာပါပြီးရခါမှာအဲ့ဒီခွာလိုက်တဲ့ဟာတွေကအနေနဲ့အဝိုင်းတစ်ဝိုင်းစာလောက်လေးပေါ့နော်ခွာပေါ့ခွာပြီးရအဲ့ထက်ကိုလက်ဖက်အသားထည့်မယ်လက်ဖက်သားထည့်ပြီးပြီဆိုတာ ਨੇ လက်ဖက်သားရဲ့အပေါ်မှာလီပိုပလင်းအဖုံးရှိအဖုံးကိုပွားနေပြီးတော့လက်ဖက်သားပေါ်မှာဖြည့်မယ်ပြီးအဲ့ဒီပုံမှာဖျောင်းနိုင်အစိမ်းတစ်တိုင်ထုံးမယ်ပြီးတော့အဲ့ဒီသင်္ဘောသီးမှာအဲ့တော့သင်္ဘောသီးကိုအကောင်းဆုံးကတော့သင်္ဘောသီးကိုထောင်လို့ရတဲ့သင်္ဘောသီးမျိုးဖြစ်တာကိုကောင်းတယ်ဗျထောင်လို့ရတဲ့သင်္ဘောသီးမျိုးဖြစ်တာကိုကောင်းတယ်ထောင်မယ်ဆိုရင်လည်းကျွန်တော်တို့ဒီလိုပြောမယ်ဆိုတော့အညာတန်ရှိရယ်ထိတ်ရှိရယ်အဲ့တော့ထိတ်ဘက်ကိုလုံးမယ်ဆိုရင်ထိတ်ဘက်ကိုညှို့မိလို့ပါအဲ့လိုမဟုတ်ဘဲနဲ့ဆိုရင်လိုအလျားလိုက်လုံးမယ်ဆိုရင်လည်းအလေကိုလုံးပါနော်ပြီးတော့နော်လေကိုလုံးပါပြီးရခါမှာအဲ့ဒီပုံမှာတင်ထုံးမှာတင်ထုံးပြီးရခါမှာအဲ့ဒီသင်္ဘောသီးမှာอีหิลาบันอีหิตันนะยีบาเอ้อไอ้ลูกเย็บโคคักแค้นนี่เลยส่วนอมาหลูเวงวยลาหลองวยจุยลาหลอซีบ้าอุษาลาหลอวินวินหลอซีบ้าอุษาลาพัดทิพย์โกงวยจีกษาเนี่ยปะตะดิโกโลยยินเนี่ยปုံสันนี้ยีบาพี่อะหล่าမျိုးโทมมาคนละคามาจะโทนี่ยินเนี่ยดีคนแน่ซะไลโทมไปบาโทมไปว่าละคามาติโมธีแห่ลาละคาจะไอ้ติโมธีโกควဲใสပဲပြီးတော့မိမိရဲ့ပန်ဝင်ချင်မှရှိရဲ့ကလေးတွေကိုလိုက်ကျွေးပေးပါအဲ့ဒါဆိုရင်တော့ဒီလလပါတွေပွင့်လန်းပါပါလိမ့်မယ်ဗီဒီယိုတစ်ခုပြောပြရခြင်းတဲ့အကြောင်းအရာကတော့ဘာလဲဆိုတော့တစ်ကြဘိုးခောက်တယ်လုပ်တဲ့အစီအစဉ်မှာတို့အဲတစ်ကြဘိုးခောက်တယ်လုပ်တဲ့အစီအစဉ်ကတို့မြန်မာနိုင်ငံမဟုတ်ဘဲနဲ့အနောက်တိုင်းလောကီပညာမှာအသုံးကျတဲ့လက်ပွင့်လို့ပြောလို့ရတယ်အဲ့တော့တစ်ကြဘိုးခောက်မှုန်ရှိတယ်ပေါ့တစ်ကြဘိုးခောက်မှုန်ကိုတို့ဒီမိမိရဲ့အိမ်ရှိမှာကျဲဖြန့်ထားပြီးတော့နော်တော်မှာလက်ဖုတ်ကြည့်ပြီးတော့မွေတွေမွေတွေလာပြီလာပြီမွေတွေမွေတွေလာပြီလာပြီမွေတွေမွေတွေလာပြီအတော်မတက်နိုင်တော့မွေတွေလာပြီလာပြီမွေတွေမွေတွေလာပြီလာပြီပတ်စံတွေလာပြီလာပြီအတော်မတက်နိုင်တော့ဝင်မွေတွေလာပြီလာပြီဆိုပြီးတော့လက်ဖုတ်ကြည့်ပြီးခေါ်တဲ့အခါကျရင်မိမိရဲ့အိမ်ကိုလက်လာပါတွေတိုးလာစေတယ်လက်လာပါတွေဝင်လာစေတယ်အဲ့စင်ရင်မှာထူးဆန်းတာကတော့ bacterialization လို့ခေါ်တဲ့မိမိရဲ့စိတ်ညှို့မှုပဲမြင့်တဲ့နောက်ထဲမှာကိုရွှေရီမွေရီဗရံများရီပတ်စံဒီအားလုံးကမိမိရဲ့အိမ်ထဲကိုဝင်လာပါတယ်ဆိုတော့မိမိရဲ့အတွေးပုံရိပ်ကိုမိမိရဲ့အတွေးထဲမှာပုံဖော်ရပါတယ်ဗျအဲ့လိုပုံဖော်ပြီးတော့မှလက်ခုပ်ရိုက်ပြီးတီးတာကပုံပြီးစင်ပြပါတယ်အချို့အစီအရင်တွေမှာဆိုဘယ်လိုလုပ်ခိုင်းလဲဆိုတော့ရောင်းနိုင်အစိမ်းရှိရဲရောင်းနိုင်အစိမ်းကိုတကြဘိုးအစီပေါ့အစူလေးသုတ်ပြီးပြီးသွားနဲ့ဒီကျွန်တော်တို့ဒီလင်မန်းရှိရဲလင်မန်းထဲမှာဗာလဲဆိုတော့လင်မန်းထဲမှာတကြဘိုးခောက်ကြီးရဲနောက်ဒီကရဝေးရက်တွေရဲနောက်ရိုးစမယ်ရီရဲနောက်ပြီးတော့အချွေစီတွေရဲအဲ့ဒါတွေကိုအဲ့ထည့်ထားပြီးပြီးတော့နောက်ပြီးတော့ကျွန်တော်တို့ဗာလဲဆိုတော့ဒီခရုခုံတွေပေါ့ခရုခုံအဖြူလေးတွေအဲ့ဒါလေးကိုထည့်ပြီးတော့အဲ့အလယ်မှာစီမီခွက်လေးနဲ့ဖျောင်းလိုက်အစိမ်းတစ်လိုက်ထွင်းရင်လည်းလက်လာပါဖွင့်စေပါတယ်
ကဲအားလုံးလက်လာပါပွင့်လန်းကြပါစေပတ်စံကြောင့်မွေကြောင့်ဒနာဥစ္စာကြောင့်ချမ်းသာခြင်းအပြည့်ကျွဲဝါခြင်းအပြည့်နဲ့ရှိကြပါစေ